Seigneur, on est pas d'accord. Seigneur, on est content. Seigneur, on te sait. Seigneur, on te sait. Seigneur, je n'ai pas de chabela. Je n'ai Kodi, Kochin, Tachin, Chessi, Chingada, Lata, Namuga, Toro, the Ateluyo, Yamaka, to the Pit attending piece of the Chinga Ladi. The Kone, Totain Nebono, the Kogaro Saran, Totain Yaro, Namuga, so Totain Yaro Yishu. The Koya Loga. Come, Tame, Chessime, Kana to come out, Batuya, your chepe, to yet the bove. The Kobe Limala, voting Nama name and Abono. The Kone name, no, Chanda be Namaji Gongji, Jangshim, Dabime, 2 year Jaga, Alon, Genosiga, Shide, Ya Alonu, Odabo. ဖြစ်စီဖို့နောက်ဆုံးတတ်ဖို့ဖြစ်တယ်။တိုးထင်းဆိုတဲ့ငါမူကဒါကြောင့်တခုအကြောင်းကိုတော့ကျွန်တော်တို့အကျေချက်မပြောနေတော့။ဒါတခုရဲ့အလုပ်ကိုပုံကြီးချက်ပြီးတော့ချီးမွမ်းပြီးတော့ပြောနေစရာအကြောင်းမရှိဘူး။ကျွန်တော်ကဝန်ခံချီးမွမ်းနှုတ်မွဲ့ကြွကြော်ရမယ်ကျွန်တော်ရဲ့သခင်ကတိုးထင်းတော့တိုးထင်းရဲ့စိတ်ထားကဒီလိုဖြစ်တယ်။ ငါမူကတိုးတို့ဒီအသက်လွတ်ရုံများမကလို့သူကပါတာပြန်ဒါတော်တော်စီတော်တဲ့အတိတ်ပဲเนาะတကယ်တော့အဲ့လိုနားလဲရတာပိုကောင်းတယ်အင်္ဂလိပ်လိုမှသူဘယ်လိုရေးတယ်လဲဆိုရင်ယောဟန်10:10เนาะ The thief does not come except to and kill and destroy. I have come that they may have life. Ngalaraga tru ateya bo de and may have it abundantly. Ateya bo ne piro po piro chowa sa ya bo. Tua tua te re be yida le. Dai me pamalo pamalo pyan lai da ka chora po piro ateya bo nya nya. English lo dai yai tu zaga go pyo mae so ngalaraga tru atat go ya bo ne po piro chwe wa bo ai atat chwe chwe wa bo khan sa bo la de de so ro English lo atat mae pyo yin ngalara tru atat ya bo so da ga ba atat le so ro phaya atat go ya bo ma na a ro a ra go bama lo si lo aw nga mu ga to ro di atat lut yo mya ma ga သူတို့အသက်မရှိသေးဘူးသူတို့မလွတ်မြောက်သေးဘူးအဲ့အဲ့ဒါကိုပို့ပြီးတော့မြင်စီတယ်ဒါဆိုတော့ဟိုဘာမလို့စီလောင်ပို့ပြီးတော့ပြောလိုက်တယ်နော်ဒါကိုနားလည်အောင်ပြောပြပေးတာဖြစ်တယ်အသက်လွတ်ယုံညမကဒါဆိုရင်သူလာရတဲ့အကြောင်းရင်းကကျွန်တော်တို့အသက်လွတ်ဖို့ ဒါဆိုရင်လွတ်ဖို့လာတာဆိုတော့ကျွန်တော်တို့ကမလွတ်တဲ့အခြေအနေမှာရှိနေခဲ့တာဟုတ်နော်ကျွန်တော်တို့အသက်ကမလွတ်တဲ့အခြေအနေမှာရှိတယ်အဲရုံမထွက်နိုင်တဲ့အခြေအနေမှာရှိတယ်တနည်းအားဖြင့်ပြောရင်လွတ်ဖို့လိုအပ်နေလွတ်ဖို့လိုအပ်နေလွတ်ဖို့အသက်လွတ်ဖို့လိုအပ်နေတယ်မလွတ်နိုင်တဲ့အသက်ဖြစ်နေလို့ဒိဗေကကျွန်တော်တို့က အဲ့ဒီအသက်ကငွေကလေးကငွေကလေးကအပြည့်နဲ့ဖက်ပြီးတော့မွေးလာတယ်အဲ့ဒီအပြည့်နဲ့ဖက်ပြီးတော့မွေးလာတဲ့တဘာဝကဒူးဆိုက်ပြုတ်ပြီးတော့ဘုရားရှိခိုးမှာအတရေလည်းမရှိဘူးအဲ့ဒီအပြည့်နဲ့ဖက်ပြီးမွေးလာတဲ့အသက်ကဒူးဆိုက်ပဲပြုတ်တတ်တယ်ဘုရားရှိခိုးမှာဘာအတရေမှမရှိဘူးဒါကြောင့်ဘုရားပြောတယ်ဖြောင့်မတ်သူမရှိတရားမြတ်မရှိ အဲ့တော့အဲ့ဒီထဲကနေပြီးတော့လူကတရားသိဘုရားရှာကျင့်လိုက်သေးတယ်အဲ့တော့ဘုရားထပ်ပြောရော
Pinya diai a chingo, a meet you got these, she do not do the change in a sign. A chamuga, pinya pi chanzane, padamiado, zagado, a me machindo to die. Changing will can see the deal, chanzama, yere. And Biomano, to Lara, General Atelopo. Atelopo, so Melo de Chini machine. Melo de Chini ga, Begrega Palace, or Muigrega. Papalas or a pier pala, Adan Jamolo. Every a pier jamolo, a pier diga duzia, duzia is a rope yashima battery, my machine. A jam piaga, piama mapiama bu handsome in it, come back to the city on your machine. Eight him a pina diago sha, piago sha, geno le pia tatau diar. Pina dia ching or me do him changing, aming a la. A jump there, so in it. Pinati, ah, Pinati, Jamma Paris, a car, alone. A mien machine, a changing of chanza. That's in Louie, a peg up below, mud. No guga lemalone, Mujozine, and Malone. Be now chanza the guga. Pinati, a lonesome with South Shark between the Zodu and Mammy. Lonson no go, your mother of your she eat. Now, Dariga General, get a dinner, but that day, genuine jam biting. So, Era generally a chini. The jamolo, every caga, the jing a year, tower up. Eat a jamolo to ga, follow ya the lay, so ye. Nadi count or two ting lefty, count or two ting, total pulling at the mimi at the go soon that eat. Namuga Toro di Atel Lop Potuela, a day begaro, a tag will look on the baby or a tag will be bullar. Theta de Atagani Lucy Chene. Theta de Atagani Lopiro. The jingo on a tag will be jena, payaya at the good be jena. A jamulo to Gabalo be less raw. Kano tothe ni toro pulong atago son. Soro Yeshu lara tothe soro Yeshu lara kama tita de atale jula. Kaya atale ba. Malara gare. Ngamuga toro di atello po tita de atel manumyang na atashira dwe. Eri atche ni dwe. Tothe ni tita nga ga atago. Tita de the Bawa Luya at the Guna Sumbi. That's why to got a tello dog. To got the be lying, did that. Tuma, Luda Bawa at the party. Lulu Mokanda Shida at the party. The Jainatema, Payaya at the Labar. Malaraha, Trulupo, Nati Bima, Nati Bila. From Nati, be like their catcher or through Lumio Dogdo, through Paya Dollars or Piate. As when you understand the same, ma Lucy Chende at the net, Jeezy Chende at the Lucy Chende at the theater at the car, Lucy Chimbido to Ga at the net, Jeezon Zichinga Araga, Paya at the net, Tapsi Bima. The John Yeshu man, the new party. The dead day, Luda Bawa at the net, Payaya at the Nemo's long party. The John to at the sun be there. The dead day at the net, they can be the day can be your sun be there. Dago lekan ye, young ye, the be dago, young ye. Not to add to that. But so to be the be dago. They can beat out the carre yonane at the loopy raw. Tita de at the gunny loopy raw. Payaya at the guyaba. Yata yaba. So, General Ga, you know Jim would let can like that come up. Tita de Tara social and Diego was the Amalur at the Paguya by the Zro. Paguya by the Payaya at the guyaba. Any Payaya at the Ga a cool. Generally, at a time, follow me. Please, each now.
လွတ်ပြီးတော့မှဖြစ်ပြီလွတ်ဖို့အတွက်ဖြစ်ပြီးတယ်ဖြစ်ပြီးဖို့အတွက်ရှင်ပြီးမယ်လွတ်ဖို့အတွက်ကားတိုင်းမှာတစ်ချိန်မဲ့အသေးခံပေးပြီးပြီအဲ့ဒါကိုယုံလိုက်ဖြစ်ပြီးဖို့အတွက်ကျတော့နေ့တိုင်းသူကဖြစ်ပြီးမှအဲ့ဒါကျတော့သဘောတူချင်တဲ့နေ့တိုင်းပေါင်းသိရတယ်ဒါဆိုရင်ဂျေစုပြုတာနှစ်ပိုင်းတည်ပြီးတော့ဂျေစုပြုတာတစ်ပိုင်းရှင်ပေးပြီးဂျေစုပြုတာတစ်ပိုင်းအသက်လွတ်ယုံများမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာသည်လွတ်ဖို့အတွက်တည်ပေးတယ်ပြည့်ဖို့အတွက်ရှင်ပေးမယ်လွတ်ဖို့အတွက်တည်ပေးတာကိုတစ်ချိန်ယုံရင်ရပြီပြည့်ဖို့အတွက်ရှင်ပေးတာကိုတော့နေ့တိုင်းသဘောတူမှပြည့်သွားမယ်နှစ်ပိုင်းဂျေစုပြုခြင်းနှစ်ပိုင်းနော်အကြောင်းယေရှုကလူဖြစ်အသက်ရှင်တဲ့အခါမှာလူအသက်ရှိတယ်ဖရာတက်လည်းရှိတယ်နော်စိတ်တက်လည်းရှိတယ်ဖရာတက်လည်းရှိတယ်လူတက်ကိုအစွန်းအသေးခံပြီးတော့စွန့်နေသိုးတွေကိုရွေးနှုတ်ခြင်းကလာတယ်နော်အဲ့ဒါမှပဲဒီသိုးတွေကဖရာရဲ့အသက်ကိုရသွားဖို့ရှိတယ်အဲ့တော့ယေရှုကအသေးခံလူစားတိယူလူလောကမှာကျင်လဲအသေးခံတကြူထားမြောက်ပြီးတဲ့အခါမှာပြန်ရှင်တဲ့အသက်ပေးတဲ့ဝိညာဉ်ဖြစ်သွားတယ်နော်အဲ့တော့ကျွန်တော်တို့ကလွတ်သွားပြီးတော့ဖခင်အသက်ကိုရပြီးတဲ့အခါမှာသူကထားမြောက်သွားတဲ့သခင်ကကျွန်တော်တို့ကိုဆက်ပြီးတော့ကျွေးမွေးမယ်ဖြည့်ပေးမယ်ထိန်းကျောင်းမယ်သူကကျွန်တော်ရဲ့တိုးထိန်ဖြစ်သွားတယ်သူတည်ပေးတာကိုလက်ခံတဲ့အခါမှာကျွန်တော်လွတ်သွားတယ်လွတ်သွားပြီးတော့မှသူ့ရဲ့အသက်ကိုရတယ်သူ့ရဲ့အသက်ကကျွန်တော်ကိုနှီးစင်ဆက်ပြီးတော့ကျွေးမွေးအောင်မယ်ထိန်းချောင်းအောင်မယ်အဲ့တော့သူကအတွင်းထဲကအသက်နဲ့သူ့ရဲ့ဖြစ်ခြင်းကိုနေ့တိုင်းဖြည့်ပေးမယ်အဲ့ဒါကိုကျွန်တော်ကအဖြည့်ခံဖို့လိုတယ်အဲ့တော့သူကထားမြောက်သွားပြီးတဲ့အခါမှာတော့ကောင်းသောတိုးထင်းဖြစ်တယ်ကောင်းသောတိုးထင်းဖြစ်တယ်တည်လဲတည်ပြီးတယ်ရှင်လဲရှင်ပြီးမယ်ကောင်းသောတိုးထင်းကအသက်ကိုလဲစွန့်နေအသက်ကိုလဲပြီးတယ်စွန့်တဲ့အသက်ကတခါတည်းပဲပြီးမဲ့အသက်ဖြစ်ပြီးမဲ့အသက်ကနေတိုင်းဟုတ်ဒါဆိုရင်ကျွန်တော်တို့ကတိုးထင်းအောက်မှာရောက်သွားပြီသူကတည်ပြီးတော့လွတ်ပြေးလိုက်တာဝန်ခံလိုက်တာ ਨੇကောင်းသောတိုးထင်းရဲ့အောက်မှာကျွန်တော်ရောက်သွားပြီ။ဒါကြောင့်မလို့ဒါဝိကဒီလိုပြောတယ်လေ။ဟာရဖျားသည်ငါ၏တိုးထင်းဖြစ်တော်မူ၏။ယေဟောဝါဖျားသည်ငါကိုထိန်သောတိုးထင်းဖြစ်တော်မူ၏လို့သူဝန်ခံတယ်။အခုထားမြောက်သွားတဲ့ယေရှုဟာသူရဲ့ပြန်ရှင်တဲ့အသက်နဲ့ကျွန်တော်တို့ကိုကျွေးမွေးပြုစုထိန်းချောင်းပေးအောင်မှာဖြည့်ပေးအောင်မှာတိုးထိန်ကောင်းတယောက်အနေနဲ့အသက်ကိုစွန့်တည်လာမကတိုးထိန်ကောင်းတယောက်အနေနဲ့အသက်ကိုဖြည့်ပေးအောင်မှာဒါဆိုရင်ဖြည့်ပေးမယ့်အရာကိုဘယ်လိုသဘောနဲ့ဝန်ခံရမလဲဆိုတော့ तू ဟာတိုးထိန်ဖြစ်တဲ့အတွက်ကျွန်တော်ကတိုးအကြောင်းဒါဝိနှလုံးသားကိုကျွန်တော်ကကြည့်ဖို့လိုတယ်ဒါဆိုရင်ကောင်းသောတိုးထင်းကသူ့တိုးတွေကိုစိန်နံသောကျဆာရအရက်ကိုခေါ်သွားမှုရှိကောင်းသောတိုးထင်းဆိုတာတိုးကိုစိန်နံသောကျဆာရအရက်ဒါဆိုရင်စိန်နံသောကျဆာရအရက်ဆိုတာမျက်စိထားမှာမြင်ရတဲ့မျက်ခင်းတို့ဥစ္စာပစ္စည်းတို့အဆောက်အဦတို့အဲ့ဒါခဏမိထားတာတိုးထင်းကဘာဖြစ်ပြီးမှလဲအသက်ကိုဖြစ်ပြီးမှဒါဆိုတိုးရဲ့ကျက်စားရာစိန်နံသောဇက်ဆိုတာခရစ်တော်ပဲတိုးရဲ့စားတော့မွေလော်ရာအကောင်းဆုံးသောအစာကခရစ်တော်ရဲ့ပြန်ရှင်တဲ့အသက်ပဲအကြောင်းအဲ့ဒီတိုးထင်းက
ဒါဝိဒ်ကပြောတယ်သာရဖျားသည်ငါဤတိုးတင်ဖြစ်တော်မူ၏ငါသည်စင်ရမခံရစိန်လန်သောကျဆာရယမငါကိုအိပ်စေတော်မူ၏တာယာသောမျက်နှာသို့လမ်းပြတော်မူသည်သူကအထိန်ခံတာ哦ဒါဆိုအခုကကျွန်တော်တို့ကလွတ်သွားပြီးတဲ့အခါမှာတိုးထိန်ခရစ်တော်အောက်ရောက်သွားတယ်အထိန်ခံဖို့လိုတယ်အဖြစ်ခံခြင်းနဲ့သင်ကတိုးထိန်စကားကိုနားထောင်အဲ့တော့အဲ့ဒီတိုးထိန်ကတိုးထင်းကအစ်စ်၅စင်းနဲ့ထင်းကြောင်းပေးတယ်ဆာလံ23မှာနော်ဆာလံ23မှာသူ့ရဲ့ထင်းကြောင်းပေးခြင်းအစ်စ်၅စင်းစိန်လန်တော်ချက်စာရအလဲတူပဲညီဝတ်ချင်းตาရတော်မျက်နာဆိုတာကအင်္ဂလိပ်လိုဖတ်ရတော့ညီဝတ်ချင်းမြည်ညီဝတ်ချင်းကိုပေးတော်မြည်နော်စိန်လန်သောကျက်စားရာအရာကခရစ်တော်စိန်လန်သောစားစရာဟာခရစ်တော်ဘင်းငြိမ်ဝတ်ခြင်းကိုဖြစ်စေသော rest ကိုရစေသောဝိညာဉ်တော်ယေဒါမလို့တိုးထင်းကစိန်လန်သောကျက်စားဖြစ်တဲ့သူကိုကြွေးတယ်သူကိုသူကြွေးတယ်သူကိုစားပါသူနဲ့ပေါင်းသင်းမှာသူနဲ့မွေ့လျော်ပါပြန်သူရဲ့အသက်ပေးတဲ့ဝိညာဉ်တော်ကကျွန်တော်ကိုညီဝရအရက်ကိုခေါ်သွားတယ်စိန်လန်တော်ตาရတော်မျက်နာတော်လို့ဗမာလိုရောစီလောင်းပြန်နေဒိဗေကတော့သူကဘာကိုပြောတယ်လဲဆိုရင်အင်္ဂလိပ်လိုကြတော့နော် he leads me beside waters of rest ညီဝချင်းရှိရာရေးညီဝချင်းဖြစ်စီတဲ့ရည်ရှိတဲ့အရာကိုခေါ်သွားတယ်เนาะအဲ့တော့စားစရာလည်းခရစ်တော်ပဲညီဝချင်းကိုပေးတဲ့ရည်ဟာလည်းဝိညာဉ်တော်ပဲဒီနေ့အဖြစ်ကျွန်တော်တို့ကိုထိန်ချောင်းတယ်နောက်တစ်ဆင့်သူကဘာပြောတယ်လဲဆိုရင်ငါဝိညာဉ်ကိုအာဖြည့်ဖြည့်နာမတော်အဖို့လုံးကတရားလမ်းထဲ၌သွေးဆောင်တော်မူငါဝိညာဉ်ကိုအာဖြည့်ငါဝိညာဉ်ကိုနိုးထစေတယ်နော်ငါဝိညာဉ်ကိုအာဖြည့်နာမတော်အဖို့လုံးကတရားလမ်းထဲဖြောင့်မတ်ခြင်းတရားလမ်းတော်ထဲကိုရောက်အောင်ကျွန်တော်ရဲ့ဝိညာဉ်ကိုနိုးထစေပြီးတော့ပုံသဏ္ဍာန်ပြောင်းလဲခြင်းထဲတော့ဥဆောင်ပေးတယ်နံပါတ်၁စကြက်ဟာလည်းသူပဲညီဝချင်းပေးတဲ့ကြီးဟာလည်းသူပဲနံပါတ်၂ဖြောင့်မတ်ခြင်းတရားလမ်းတဲ့ကိုခေါ်ဆောင်သွားပြီးခြင်းအပြင်ကျွန်တော်တို့ကိုနိုးထစေတဲ့ပုံသဏ္ဍာန်ပြောင်းလဲစေတယ်အဲ့လိုကျွန်တော်တို့ကိုတိုးထိန်တယောက်အနေနဲ့တိုးထိန်တစ်ပါးအနေနဲ့စောင့်ထိန်တယ်ပြီးသူကပြောလဲဆိုတော့အကယ်၍သေမင်းဤအရေးလွန်မိုးသောဂျိုင်းတဲ့တို့ရှောက်သွားရတော့လဲဘေးအန္တရာယ်ကိုမကြောက်ပါနော်ဘဝမှာအတ္တတာထဲမှာအခက်ခဲတွေပြဿနာတွေတင်မင်းအရေးဂျက်ထဲရှောက်သွားရတဲ့အခါမှာတဲ့ဘေးအန္တရာယ်ကိုမကြောက်ပါဆိုတော့သူကပါလဲဆိုတော့အဲ့ဒီထက်တဲ့မှာတင်မင်းအရေးလွန်မိုးတဲ့ဂျိုင်းထဲမှာထမြောက်အသက်ရှင်တဲ့ခရစ်တော်ဆိုတဲ့ပိုးတိန်ဟာသူ့နဲ့အတူသွားခြင်းသူ့ရဲ့ထိန်းချမှုအမှရှိတဲ့အခါမှာတင်မင်းအရေးလွန်မိုးတဲ့ဖြတ်သန်းပါစေအတွင်းတဲ့ကအသက်ကငြိမ်ဝတ်စေတယ်တဲ့နော်အဲ့နောက်တစ်ခုကလန်ဒန်တော်နှင့်တောင်ဝေးတော်သည်အကြောင်းမူကားကိုတော်သည်ကျွန်ုပ်နှင့်အတူရှိတော်မူကလန်ဒန်တော်နှင့်တောင်ဝေးသည်ကိုကျွန်ုပ်ကိုချမ်းသာစေပါ၏ဟာဆိုတော့အခက်အခဲနဲ့ပြဿနာနဲ့ရင်ဆိုင်ရတဲ့အခါမှာစန့်ကျင်မှုတွေနဲ့တွေးကြုံရတဲ့အခါမှာထမြောက်တဲ့ခရစ်တော်ရဲ့အသက်ကအဲ့ဒီအရာထဲမှာနော်သူ့ကိုဘယ်လိုလုပ်ပေးလဲဆိုတော့စပွဲခင်ပေးတယ်ရန်သူရှေ့မှာစပွဲခင်ပေးတယ်ခေါင်းကိုစီနဲ့လိမ့်နေခွက်ဖလားရှံနေရှိတယ်ဒီနီအဖြစ်ဒါအသေးစိတ်ပြန်ပြောမှာနော်ဒီနီအဖြစ်သူ့ကိုထိန်ချောင်းတယ်ပြီးရင်အိမ်တော်မှာဖရာရဲ့အိမ်တော်မှာဖရာရဲ့ကောင်းမြတ်ခြင်းဂယုဏကိုတသက်လုံးခံစားမွေ့လျော်ဖို့တိုးထိန်အောင်မှနေတဲ့တိုးတကောင်တိုးထိန်အောင်မှနေတဲ့တိုးစုထမြောက်လူစားတိခန့်နဲ့အသေးခန့်နဲ့ပကြိုတယ်ထမြောက်တယ်တက်ကြွတယ်အသက်ပေးသောဝိညာဉ်တော်ဖြစ်တယ်
လူထဲမှာလာနေတယ်လာနေအဲ့တော့သူကတိုးထင်းဖြစ်သွားတယ်အဲ့တော့သူကမွေးထုတ်ပေးလိုက်တဲ့တိုးစုကအသင်းတော်ဖြစ်တယ်ယုံကြည်သူဖြစ်တယ်ခန္ဓာကိုယ်ဖြစ်တယ်ဟုတ်နော်အဲဆိုတိုးထင်းအောက်မှာအထင်းခံဖို့ဆိုရင်ဒီခန္ဓာကိုယ်ထဲမှာနေဖို့လိုတယ်ဒီခန္ဓာကိုယ်ဖြစ်ဖို့လိုတယ်ဒီအင်္ဂါဝင်ထဲမှာနေဖို့ဖြစ်ဖို့လိုတယ်အကြောင်းတိုးထင်းဆိုတာထမြောက်တဲ့အခါမှာနော်သူကတိုးထင်းဖြစ်လာသလိုသူမွေးထုတ်လိုက်တဲ့ယုံကြည်သူစုကသို့တော်စုဖြစ်လာတယ်နော်သူထမြောက်ဖို့အတွက်လူဇာတိခံနဲ့အသေးခံနဲ့အသက်ပေးသောဝိညာဉ်တော်ဖြစ်လာတယ်။နောက်သုံးပါးတစ်ပါးပေါင်းစည်းသောဝိညာဉ်ဖြစ်လာတယ်။အဲ့ဒီခါမှာသူရဲ့ဥဆောင်ခြင်းနဲ့ထိန်းကျောင်းမှုအမှားနေတဲ့သူကဘယ်လိုလုပ်လဲ။ရွေးနှုတ်ခြင်းကိုခံနဲ့စေကြောခြင်းကိုခံနဲ့အသစ်ဖြစ်စေခြင်းကိုခံနဲ့အဲ့ဒါသူရဲ့တုံးစု။လူဇာတိခံနဲ့အသေးခံနဲ့ထမြောက်တဲ့အသက်ပေးသောဝိညာဉ်တော်ဖြစ်တယ်။သောမတဖျားဝိညာဉ်ဖြစ်တယ်ပေါင်းစည်းထားသောဝိညာဉ်ဖြစ်တယ်ဒုဒိန်ရေချင်းဒုဒိန်ရေချင်းသို့တော်စုရေချင်းရွေးနှုတ်ခြင်းခံတဲ့စေကြောခြင်းခံတဲ့အသစ်ဖြစ်စေခြင်းကိုအဖြစ်ခံတဲ့သူဟာသို့တော်စုဒါဆိုရင်အဲ့ဒီသို့တော်စုဟာနေ့စဉ်နဲ့အမျှစေကြောခြင်းเนาะအသစ်ဖြစ်စေခြင်းပုံသဏ္ဍာန်ပြောင်းလဲစေခြင်းအဖြစ်ဒီသို့ထင်းရဲ့ထင်းကြောင်းမှုကိုခံရင်ခုနအခြေအနေ၅ခုစိမ့်လန်းသောစကြက်ကိုစားရတယ်။တာယာသောမျက်နှာဆိုရယ်ဝิญဉ္ဇဉ်ရဲ့ဥဆောင်လမ်းပြခြင်းကိုခံရတယ်။နော်တင်မင်းအိပ်လွန်မိုးတဲ့အခါမှာထမြောက်တဲ့အသက်ကငြိမ်ဝတ်စေတယ်။နော်ပြီးရင်ဖြောင်းမခြင်းတရားလမ်းတဲ့ကိုသူကအမြဲတမ်းသွေးဆောင်ပြီးခေါ်သွားတယ်။ရန်သူတွေအခက်အခဲတွေနဲ့ကြုံလာတဲ့အခါမှာအရှိမကျွန်တော်တို့ကိုဇပွဲခင်းပြီးတော့နော်ပြင်ဆင်ဖြည့်ရှင်ပေးတယ်ပြီးရင်တက်ပတ်လုံးထရပြအိမ်တော်ထဲမှာငြိဝတ်စွာနေဖို့ဒီချင်းနေနဲ့သူကထိန်းကြောင်းပေးတယ်သိုးတင်ဖြစ်တဲ့ခရစ်တော်ရဲ့အောက်မှာသိုးတော်စုဖြစ်တဲ့ယုံကြည်သူကအထင်းခံတဲ့ကံမှာအဲ့ဒီလိုမျိုးခံစားရတယ်နော်အဲ့တော့ကောင်းပြီဒါဆိုရင်စိမ့်လန်းသောစက်စားရခရစ်တော်နော်စိမ့်လန်းသောစက်စားရလို့ပြောတဲ့အခါမှာသူကယေရှုကသူဟာစိမ့်လန်းသောစက်စားရရပဲသူကိုသူဝင်လာဖို့ဆိုတော့တိုးကိုလေစကြက်အစင်သင်မဖြစ်ခင်မှာတိုးကိုခြံထဲမှာတင်ထားတယ်ခြံထဲမှာထည့်ထားတယ်ဘာဆိုတိုးထင်းကစကြက်ကိုရှာပေးတယ်စကြက်ကိုမတွေ့ခင်မှာစကြက်အစင်သင်မဖြစ်ခင်မှာတိုးတွေကိုချန်နဲ့မှထားတယ်အဲ့ဒီချန်ဆိုတာကဆောင်းရသည်လည်းဖြစ်နိုင်တယ်ညအချိန်လည်းဖြစ်နိုင်တယ်စကြက်အစင်းနဲ့ဖြစ်တဲ့အခါမှာတော့တိုးချန်နဲ့မှနေရမလို့တော့ခေါ်ထုတ်လာပြီနော်တိုးချန်နဲ့မှလည်းမနေသင့်တော့ဘူးသူခေါ်ထုတ်လာပြီဒါကြောင့်မလို့ချန်ထဲမှနေရတယ်ဆိုတာကပြဉ္ညာတ်တော်အောက်မှနေရတဲ့တခဏတက္ကလာချန်ထဲမှနေတယ်ဆိုတာအထင်းအောက်မှနေတဲ့တခဏတက္ကလာမပြောင်းလဲခင်ကာလစကြက်မပေါ်လာသေးခင်ကာလဒါကြောင့်မလို့စကြက်ဆိုတာကတိုးအတွက်ပန်းတိုင်တိုးအတွက်အမြဲမွေ့လျော်ရာဖြစ်တယ်ဒါကြောင့်စကြက်ဖြစ်တဲ့ယေရှုခရစ်တော်မလာခင်မှာပြည့်ညက်တရားအထင်းအောက်မှာနေရတယ်ဒါပေမဲ့အခုစကြက်ဖြစ်တဲ့ခရစ်တော်ရောက်လာပြီဖြစ်သောကြောင့်ရွေးနှုတ်ပြီးတော့သူ့ကိုခေါ်လာတဲ့အခါမှာသူကချန်တဲ့ကထွက်လာဖို့လိုတယ်အထင်းအောက်ကထွက်လာဖို့လိုတယ်အချုပ်နောက်အကထွက်လာပြီးတော့မှစိမ့်လန်းတဲ့စကြက်ဖြစ်တဲ့ခရစ်တော်ကိုဝင်ရောက်စားသဖို့လိုတယ်ဒါပေမဲ့ယူဒဘာသာရေးခေါင်းဆောင်သမားတွေကအဲ့ဒီဖွင့်ပြခြင်းသူတို့မရယေရှုလာတဲ့အခါမှာယေရှုကိုအထင်မကြီးဘူးသူတို့နေခဲ့တဲ့သူတို့ပျော်မွေ့နေတဲ့ချန်ထဲမှာပဲသူတို့ကဆက်ပြီးတော့နေနေတဲ့အခါကျတော့သူတို့ဟာဒီစကြက်ကိုမခံစားလိုက်ရအကြောင်းမလို့တိုးထင်းဖြစ်တဲ့ခရစ်တော်ဟာရောက်လာပြီငါမူကားတိုးတို့သည်အသက်လွတ်ယုံများမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကအသက်လွတ်ဖို့အတွက်သူနာသေးပြီးတော့စကြက်ဖြစ်တဲ့သူ့စီကိုဆွဲခေါ်ပြီသူအသေးခံပြီးတော့အချုပ်နောင်ထဲကခြံထဲကနေသူခေါ်ထုတ်လိုက်ပြီးတော့စကြက်ဖြစ်တဲ့သူ့စီကိုလာဖို့သူရဲ့သူ့ကိုလာပြီးတော့စားတော့မွေ့လော်ဖို့သူရဲ့ထိန်ကြောင်းခြင်းနဲ့မှလာပြီးတော့မွေ့လော်ဖို့အတွက်သူခေါ်ထုတ်ပြီးဒါကို
မြင်တတ်ဖို့ရည်ကြီးတယ်ဒါကိုမြင်တတ်ဖို့ရည်ကြီးတယ်နော်ตาရသောမျက်နာရည်နော်ဒါကဝိညာဉ်တော်ကိုပုံဆောင်တယ်တော့သူ့ရဲ့ထိန်းချောင်းခြင်းဟာသူ့ကိုလဲစားတော့စေသလိုဝိညာဉ်တော်ကဝိညာဉ်တော်ကမလုပ်လဲဆိုတော့အတွင်းတဲ့ကနေဒီဝိညာဉ်တော်ကဘယ်ဝိညာဉ်တော်ရှင်ယောဟန်ခန်းကြီးခုနှစ်အငယ်39မှာ39မှာပါတယ်နော်ထိုဝိညာဉ်တော်ခမည်းတော်သားတော်ဝိညာဉ်တော်လူသားယေရှုထမြောက်တော်ခရစ်တော်နော်အာလုံးပေါင်းစည်းထားတော်ဝိညာဉ်တော်တော့ဒီသိုးငယ်တွေကိုအစအဦးချိန်နေမှာစိတ်နှံသောစက်စားရညံ့နဲ့ဝိညာဉ်တော်ရွေအားဖြင့်ကျူးမွေးပြီးတော့မှဒီသိုးထင်းကဒီသိုးတွေကိုပြုစုတယ်အဲ့ဒါကိုအပြုစုခံဖို့အဲ့ဒါဟာနေ့တိုင်းဖြစ်တယ်တည်ပြီးတာကတော့တစ်ခါတည်းနဲ့ယုံကြည်လက်ခံအသက်ဖြည့်ပြီးမှကအထင်းကျောင်းခံတဲ့သူပဲဖြစ်ခံမှာအသက်ဖြည့်ပြီးချင်းခံရကတော့တိုးထင်းရဲ့အောက်မှာနေတော့သူပဲဖြစ်ခံမှာအဲ့ဒီတိုးထင်းကနေ့တိုင်းကျွေးနေတယ်စိန်လန်းသောစကြက်ဆိုတဲ့သူကိုယ်တိုင်နဲ့ကျွေးမွေးနေတယ်ဝိညာဉ်တော်ရဲ့ပေါင်းစည်းထားသောဝိညာဉ်တော်အဖြစ်နေ့စဉ်တုန်သင်ပဲ့ပြန်နံပြနေတယ်ဒါကိုနေ့တိုင်းခံတဲ့ခါကျမှဒီတော့ဟာဝါလင်လာပြီးတော့ရည်ချင်းရှိတာအဲ့တော့ကာဒီနာမကသူကဘာလုပ်ပေးသေးလဲဆိုတော့ဖြောင့်မတ်ခြင်းတရားလမ်းထဲကိုသွေးဆောင်တယ်ငါဝိညာဉ်ကိုအားဖြည့်၍နာမတော်ခလုံးကတရားလမ်းထဲမှာသွေးဆောင်တယ်ကျွန်တော်ရဲ့ဝိညာဉ်ကိုပြန်လည်နိုးထစေတယ်ပြောင်းလဲစေတယ်ဝိညာဉ်တော်ရဲ့အလိုတိုင်းလမ်းလျှောက်လမ်းမှုအတွက်ညွန်ပြပေးတယ်နော်ဖြောင့်မတ်တယ်လို့ပြောရင်ကိုနဲ့တခြားလူဖြောင့်မတ်တယ်လို့ပြောရင်ကိုနဲ့ပတ်သက်တော်အခြေအနေဖြောင့်မတ်တယ်လို့ပြောရင်ကိုနဲ့အရာဝတ္ထုဖြောင့်မတ်တယ်လို့ပြောရင်ကိုနဲ့ပတ်သက်တဲ့အခြေအနေအားလုံးအဲ့ဒါအားလုံးဖရာအရှိမဖြောင့်မတ်ဖို့ဖရာအရှိမမမှန်ကန်ကန်ဖြစ်ဖို့ဖရာအရှိမဖရာပြောရင်ပြောတဲ့အတိုင်းဖရာဖြစ်စီရင်ဖြစ်စီတဲ့အတိုင်းဝန်ခံခြင်းအဲ့ဒါကိုအတွင်းတဲကဘသူကဥဆောင်မှာမတိုးတိမ်ဖြစ်တဲ့ခရစ်တော်ကဝိညာဉ်တော်အားဖြင့်အသက်ပေးသောဝိညာဉ်တော်ထမြောက်သောဝိညာဉ်တော်ပေါင်းစည်းထားသောဝိညာဉ်တော်အဖြစ်သူတို့ကဘာလုပ်လဲဆိုတော့ငါဝိညာဉ်ကိုနိုးဆော်၍ငါဝိညာဉ်ကိုအားဖြည့်၍ငါဝိညာဉ်ကိုနိုးဆော်၍ငါကိုပုံတံပြောင်းလဲစေတယ်တရားလမ်းတော်ထဲကိုသွေးဆောင်တယ်ကြောင့်မလို့တိုးထင်းကအသက်နဲ့ပြည့်စည်ခြင်းကနေတဲ့အတွင်းတဲ့ကဝိညာဉ်တော်နဲ့ကျွမ်းဝင်ပြုစုထိန်ချောင်းနေတာကိုကျွန်တော်ကနေ့စဉ်ဝန်ခံခံယူစားတော့မွေ့လော်တဲ့အခါကျမှကျွန်တော်တို့ဟာတရားလမ်းထဲမှာသွေးဆောင်ခြင်းအတိုင်းဝိညာဉ်တော်ရဲ့အလိုကိုလိုက်လျှောက်တတ်တာကြောင်းလဲလာမှာဖြစ်တယ်။ဒါကနံပါတ်1တဆင့်နော်။ပြီးရင်သူကဘာပြောလို့ဆိုတော့သင်မင်းအရေးလွန်မှုရဲ့အကျင့်ရှိတယ်။အတ္တတမှာအခက်အခဲပြဿနာနာကျင်ခြင်းကြံဝန်းပြီးဖျက်လျှောက်ရတဲ့အခါရှိတယ်။ဒါကတော့အပြင်ပိုင်းမှာကြုံတွေ့ရတဲ့အရာ။ဘသူမဆိုတုံလောက်တယ်၊ဘသူမဆိုခြောက်ခြားတယ်၊ဘသူမဆိုစိုးရိမ်တယ်၊ပူပန်တယ်၊နော်ပြရခတ်တယ်။ဒါပေမဲ့အဲ့ဒီလိုမျိုးအချိန်ဒီမှာတွေ့ကြုံဖြတ်တန်ရပေမဲ့ညင်ဝတ်ချင်းနဲ့သွားတဲ့ဖရာရဲ့လူကြီးကြီးလက်သူတို့ကိုထိန်ချောင်းနေတဲ့တိုးတိန်ဖြစ်တဲ့ခရစ်တော်ရဲ့ထိန်ချောင်းခြင်းအောက်မှာသွားတဲ့အခါမှာနာတော့နာတယ်ကြောက်စရာတော့ကောင်းတယ်နောက်ဆုံးတေဖို့အထိရှိတယ်အဆက်ကွဲရမယ်နော်ဟိုမထင်မထင်သလိုသူတို့တွေ့ခံမယ်ပါရိုက်ခံရမယ်ဟိုကဲ့ရဲ့ခံရမယ်ဟိုလှုပ်ကြံတက်ပြတ်ခြင်းခံရမယ်အဲ့ဒီလိုအချိန်ဒီမျိုးအများကြီးမျောလင့်ထားရင်ကောမမျောလင့်ထားရင်ကောကြုံရပြီမဲ့ဂျန်ဝမ်ဖြစ်တဲ့တိမင်းအရေးကောင်းမှုတဲ့ဂျန်ဝမ်ဖြစ်ပြီမဲ့တဲ့အတွင်းထဲမှာရှိတဲ့ခရစ်တော်ကဘာလုပ်လဲဆိုတော့တိမင်းရိတ်တို့လွန်မှုသောဂျန်တဲတို့ရှောက်သွားရတော့လေနော်ဘေးအန္တရာယ်ကိုမကြောက်ဘူးဆိုတာကြောက်စရာရှိတယ်မကြောက်ပါဘေးအန္တရာယ်ကိုမကြောက်ပါဆိုတာကသူကအထင်းခံနေတာကိုအထင်းခံနေတဲ့အတွက်အစာဝနေတယ်အစာဝနေတဲ့အတွက်ဝိညာဉ်တော်ကအလုံးလုံးနေတယ်ဝိညာဉ်တော်ကအလုံးလုံးနေတဲ့အတွက်စိတ်ချမှုရှိနေတယ်ငြိမ်သက်မှုရှိနေတယ်အဲ့ဒါတိမ်မင်းအရေးလုံးဖို့ထဲမှာနော်အကြောင်းမလို့သူကဘယ်လောက်ထိရှိနေလဲမတ်သဲ28 30မှာကကဘာကုန်တိတန်ကိုကျွန်တော်နဲ့အတူရှိနေအဲ့ဝိညာဉ်တော်ကဒါဆိုရင်အဲ့ဒီဝိညာဉ်တော်နဲ့ဝိညာဉ်တော်ရဲ့မျက်မှောက်တော်ရဲ့ထိမ့်တောင်းပေးခြင်းကိုဝန်ခံတဲ့အခါမှာသူရဲ့နေသိပေးခြင်းသူရဲ့ထိမ့်သိပေးခြင်းသူရဲ့ကယ်တင်ပေးခြင်းအကြောင်းမလို့အထင်ခံဖို့ဖြစ်တယ်အဲ့လိုအထင်းခံတဲ့အခါမှာဂျိုင်ဝမ်းရဲ့အတ္တတာကိုတိုးစေတယ်တော့အရိတ်ဒီရဲ့အတ္တတာကိုလျော့ပါစေတယ်တည်ခြင်းကိုကျော်လွန်စေတယ်ဒါကအတွင်တဲက
tham nhau đó ở đây ye tụ cô ne shin tan pe chin ne lou saung pe chin da ga bdu khan le so lo thu the phi atat ne pi si chin ga la de ni sin phi pi me a thain chang khan ne tu no ba ne ne nan dan ne ba ne ne taung wi ne ka kwe pi me nan nyun pi me thain chang pi me a ha ya phi pi me nan nan don ne taung wi do a phi no chân ông yandu chi mà chân ông gozo bay ki chân ông yandu a kè kè biatana san chin chin chi dài eri kama tu ye chu ware a yari net chân ông rogo chung we pu su bime nan nè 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 mare tu ye tam yau de at that time a jamolo tu ye chung we chin a mili ki zide goji abian hang a piano lạy la bido พญาရဲ့ခွန်အားနဲ့ဖရာရဲ့အစွမ်းနဲ့ဖရာကိုယုံကြည်ခြင်းအဖြစ်ပဲဘယ်တော့မှစစ်မတိုက်ဘူးတဲ့သူဘယ်တော့မှလက်ချင်းမထားတဲ့သူဖြစ်ပေမဲ့မင်းကြီးငါးပါးကိုသွားပြီးတော့တိုက်ခိုက်ပြီးတော့ပြန်လာတဲ့အခါမှာဝမ်းမြောက်စွာမေလိကိစေတေကကျိုးဆိုပြီးတော့စပွဲခင်းပေးတယ်အစားအသောက်ကျွေးမူတယ်နော်စပွဲတည်ပေးတယ်အောင်မြင်သူတက်စပွဲခင်းပေးတယ်အကျွန်ုပ်ရန်သူတို့ရှေ့မှာအကျွန်ုပ်ဖို့စပွဲကိုခင်းတော်မူပြီးအကျွန်ုပ်ကောင်းကိုစီနဲ့လိမ့်တော်မူပြီးဒါသူ့ရဲ့ထိမ့်သိမ်းခြင်းသူ့ရဲ့ကျွမ်းမှုခြင်းသူ့ရဲ့ပြုစုပေးခြင်းနော်ကောင်းကိုစီနဲ့လိမ့်နေဆိုတာကတကူလုံးအတွက်ပဲလေကောင်းဘိသိက်ဆိုတာကောင်းပုံမှာတင်တယ်ကောင်းပုံမှာတင်တဲ့အရာတွေကောင်းမှာအတ္တိရှိသွားကောင်းအတ္တိရှိခြင်းကခန္ဓာကိုကောင်းစားဖို့ပဲဖြစ်တယ်ဘာလ
ဖြစ်တော့ထိမ့်သိမ့်ပေးနေတော့ထိမ့်ချောင်းပေးနေတော့တိုးထိမ့်သည်ဘိတ်သိရတော့သူထမြောက်တော့သူဘုရားခွဲခန့်မှတ်တော့သူဖြစ်တယ်အဲ့တော့တင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စီ၍ဘိတ်သိမ့်ပေးတော်မူသောသူကဘုရားသခင်ဖြစ်သည်နှစ်ကောခန်းကြီး1ငွေ27နော်ဒါဆိုရင်ကျွန်တော်တို့ကဥကောင်းမှာဘိတ်သိမ့်ရှိတာနဲ့ခန္ဓာကိုယ်နဲ့အဆက်ဆက်ဖြစ်တယ်ဥကောင်းမှာခံရတဲ့ဘိတ်သိမ့်ခန္ဓာကိုခံရဖို့အကြောင်းဖြစ်တယ်နော်ဒါဒီနာမကကျွန်တော်တို့ကိုခွက်ဖလားသည်ရှံလဲရှိ၏အဲ့ဒီခွက်ဖလားကဘာလဲဆိုတော့ကောင်းကြီးမင်္ဂလာခွက်ဖလားအသွေးတော်ခွက်ဖလားသွန်လာတဲ့ကျွန်တော်တို့ညစာစားပွဲစားဖို့ကျွန်တော်စင်ချအောင်မိတဲ့ခံမှာကျွန်တော်စားတောက်လိုက်တဲ့တောက်လိုက်တဲ့ခွက်ဟာဂျေဇုတော်ခွက်ဖလားကောင်းကြီးမင်္ဂလာခွက်ဖလားဖြစ်တယ်နော်ဒါကြောင့်မလို့တားတော်ကစပွဲခင်ပြီးတော့လက်တွေ့ကြစာကြွေးတယ်ဝိညာဉ်တော်ကဗိတ်သိပ်ပြီးတယ်ခမီးတော်ကကျွန်တော်ကိုကောင်းကြီးအရင်မြစ်ကိုဖြစ်စေတယ်။ဒါသူ့ရဲ့ပြည့်စုံခြင်းသူ့ရဲ့ထိန်ချောင်းခြင်းရဲ့ပြည့်စုံခြင်းနော်။ဒါကြောင့်မလို့ဒီကနေ့အသက်လွတ်ယုံများမကအထူးနဲ့အသက်နဲ့အသက်ပြည့်စုံစေခြင်းကအဲ့ဒီအသက်အဖြစ်ခံမှုကနေတိုင်းအဲ့ဒီအသက်အဖြစ်ခံမှုကတိုးတင်ဖြစ်တဲ့ထမြောက်သောခရစ်တော်ဖြစ်တဲ့အသက်ပေးသောဝိညာဉ်တော်ဖြစ်တဲ့ပေါင်းစည်းထားသောဝိညာဉ်တော်ဖြစ်တဲ့တိုးတင်ဖြစ်တဲ့ခရစ်တော်အောက်မှာဝန်ခံတော်သူနေ့စဉ်သဘောတူတော်သူပြည့်ပြည့်တော်သူကတော့အဲ့ဒီအချိန်နေနဲ့စိမ့်နှံသောအရာကိုလည်းစကြက်ကိုလည်းစားရတယ်ဝိညာဉ်တော်ရဲ့ဥဆောင်ခြင်းကိုလည်းပြရတယ်တရားလမ်းနဲ့မှလည်းသွေးဆောင်ခြင်းခံရတယ်တေမင်းအရေးလွန်မှုတဲ့ကြံထဲမှာလည်းပဲသူကညီဝတ်ခြင်းကိုပေးတယ်နော်ဗိတ်သိက်လည်းရှိတယ်ကောင်းကြီးခွက်ဖလားလည်းရှိတယ်ရန်သူရှေ့မှာလည်းသူကကြိုပြီးတော့စပွဲခင်းထားပြီးတော့ဖြည့်ရှင်းပေးတယ်ရင်ဆိုင်ပေးတယ်ထာဝရနာမကအဲ့ဒီထိတ်ချောင်းမှုအောက်မှာနေရင်တသက်လုံးထာဝရဘုရားကြီးအိမ်တော်မှာယေရှုနဲ့ဂရုဏာဘုရားကောင်းမြတ်ခြင်းနဲ့ဘုရားဂရုဏာတသက်လုံးခံစားရဖို့ကျွန်တော်တို့ကိုထိမ့်သိမ်းဆောင်ရှောက်ပေးနေတယ်အဲ့ဒါကဖြစ်ပြီးတဲ့အသက်ပြည့်စည်တဲ့အသက်အဲ့တော့အဲ့ဒီပြည့်စည်ဖို့ဖြည့်စည်ဖြည့်ပေးခြင်းနဲ့ပြည့်ဖို့ကြတော့ကျွန်တော်တို့ကနေ့စဉ်တိုးတကောင်အနေနဲ့တနည်းအားဖြင့်အတိုးတော်စုအနေနဲ့အသင်းတော်အနေနဲ့ဒါဆိုရင်တိုးထင်းရဲ့ထင်းချောင်းချင်းအောက်မှာကျွန်တော်တို့ကအဲ့ဒီထင်းချောင်းချင်းကိုခံရဖို့ဆိုရင်အသင်းတော်ဆိုတဲ့တိုးတော်စုထဲမှာရှိဖို့လိုတယ်။ခန္ဓာကိုယ်ထဲမှာရှိဖို့လိုတယ်။နော်။ဟိုတတိတခြားစီဒီအင်္ဂါကဟိုဟိုတနေရာမှာတစ်ခုဖြတ်ချတာဒီနေရာမှာတစ်ခုဖြတ်ချတာဘလို့မှခန္ဓာနဲ့မဆက်ရင်သူကဘလို့မှအပြစ်လာစရာအကြောင်းမရှိဘူး။ဥကောင်းရဲ့အတ္တရီလည်းသူမရှိဘူး။ဘိတ်သိက်လည်းသူမရဘူး။ဇပြည့်ရည်လည်းသူမရဘူး။နော်။အကြောင်းဘူးလဲသူပဲဇပြည့်လဲသူပဲအကြောင်းဘူးဖြစ်ခြင်းခရစ်တော်ဖြစ်ခြင်းဇပြည့်အသစ်ဖြစ်တဲ့ခရစ်တော်ကိုအပြည့်ခံခြင်းဒါဟာကျွန်တော်တို့
အင်တမအရေးကြီးသောအဖြစ်ခံသောပြည့်စုံသောအပိုင်းဖြစ်တယ်။အကြောင်းမလို့ဂျေဇုပြုခြင်းနှစ်ပိုင်းဖြစ်ပါတယ်။တည်ပြီးခြင်းနဲ့ရှင်ပြီးခြင်းတည်ပြီးတဲ့ပြီးတော့ဂျေဇုပြုတာဟာအတက်လို့ပို့ဖြစ်တယ်။ရှင်ပြီးပြီးတော့ဂျေဇုပြုတာဟာနော်ဖရားရဲ့အသက်ကိုဖြည့်ပေးဖို့သူကလူရဲ့အသက်ကိုအသေးခံပေးပြီးတော့ကျွန်တော်ကိုလွတ်စေလိုက်။လွတ်လိုက်တဲ့အခါမှာကျွန်တော်ရတဲ့အသက်အဲ့ဒီအသက်ကနေ့တိုင်းကျွန်တော်ကိုထပ်ပြီးတော့ဖြစ်ပြီးနော်တည်ပြီးခြင်းနဲ့ရှင်ပြီးခြင်းလွတ်မြောက်ခြင်းနဲ့ပြည့်ပြီးခြင်းဒါကိုကျွန်တော်ပိုင်းခြားနားလည်ဖို့လိုတယ်ပြည့်ဖို့ကြတော့နေ့တိုင်းသိုးထိန်ခရစ်တော်ရဲ့အောက်မှာအထိန်ကြောင်းခံမယ်ဆိုရင်ဆာလမ23ကအခြေအနေ5မျိုးနဲ့ကျွန်တော်ထိန်ကြောင်းခြင်းခံမှာဖြစ်တယ်ပြည့်ဝခြင်းခံမှာဖြစ်တယ်အကြောင်းမလို့အဲ့ဒီသူရဲ့အသက်တာထဲမှာဘာမှမလို့ I shall not what နော်ဘာဒီစီရင်မခံရငါမှလိုတာတခုမှမရှိဘူးဘာလို့လဲဆိုတော့အထိမ့်သိမ့်ခံနေလို့တိုးသေးအောင်မနေလို့မွေ့လွန်နေလို့သူ့ကိုဝန်ခံနေလို့သူ့ရဲ့အသက်ရဲ့ထိန်းချောင်းမှုအောင်မသွားနေတဲ့ခါမှာဒီအခြေအနေနဲ့ကျွန်တော်ကပြေဝကြောလာပြီးတော့ကျွန်တော်ရဲ့အသက်တာဟာအောင်မြင်တော်သူများဖြစ်လာတယ်။နောက်တော့ကိုပိုင်းခြားပြီးတော့နားလည်ဖို့နေ့တိုင်းတိုးသေးအောင်မအဖြစ်ခံနဲ့ထိန်းချောင်းခြင်းခံရင်တော့ကျွန်တော်ဟာသူဖြစ်ပြီးတဲ့ဒုတိယပိုင်းဖြစ်တဲ့ရှင်ပေးတဲ့ဂျေဇုတော်ကိုကြောဝါဆိုခံစားဖို့ရှိတယ်။ဒါလေးကိုပိုင်းခြားနားလည်ခြင်းအလုံးကစင်ချင်အောင်မိထားတဲ့ရာကိုပြန်ပြီးတော့စီစဉ်တဲ့ဘုရားသခင်ယေရှုနာမပုံကြည်ပါစေ။အာမင်။